Hello, welcome back everyone. RXC Technology Basic Networking Tutorial 27. Tutorial 26 မှာတော့ Network Engineer အတယောက်အနေနဲ့ကင်တွယ်ရမယ့် device router switch firewall အကြောင်းကိုကျွန်တော်ပြောခဲ့တယ်။ဟုတ်ပြီ။အဲ့ဒီ router switch firewall ရဲ့ technology တွေကို detail မသွားခင်မှာကျွန်တော်တို့သိရမှာပါလဲဆိုရင် hub ဆိုတာပါလဲဆိုတော့ကျွန်တော်သိရမယ်။ Okay အဲ့တော့ hub ဆိုတာပါလဲဆိုရင်ကျွန်တော် Google မှာရှာလိုက်လို့ရှိရင်ဒီလို device တွေထွေရှိတယ် Okay အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင် computer တွေကဒီ hub ကို device တွေကိုကျွန်တော် network cable နဲ့ကျွန်တော်ချိတ်လိုက်မယ်ချိတ်ပြီးတော့ကျွန်တော် computer တစ်လုံးနဲ့တစ်လုံးဆက်သွယ်ပြီးတော့လုပ်လို့ရမယ်ဒါ hub ရဲ့ device hub device အကြောင်းဟုတ်ပြီအဲ့တော့ hub မှာဖြစ်လာမဲ့ရှိနေတဲ့ပြဿနာတွေကဘာတွေလဲအဲ့တော့ hub ရဲ့သဘောတရားအရာသူကဘာလုပ်ပြီးလဲဆိုရှင်ဒီ computer တစ်လုံးကနေပြီးတော့ဒီ computer တစ်လုံးကို data တွေဆက်နေဆိုလို့ရှင်သူကနေသူ့ကိုပဲဆက်တာမဟုတ်သူကဒီ hub ကဒီကနေဒီကိုပဲဆိုပြီးတော့မဆက်ပြနေသူကရှိသမျှသူ့ရဲ့ hub port မှာချိတ်ထားတဲ့ computer တွေအကုန်လုံးကိုမှသူကမလို့အပ်ပဲသူကဆက်နေဟုတ်ပြီနော်အဲ့ဒါအဲ့အတွက်မလို့အပ်တဲ့ဒီ bandwidth traffic တွေကပိုတိုးလာတယ်ပြီးလို့ရှိရင် security မရှိဘူးအဲ့တော့ तू က data မလို့ခြင်းဘူး तू ကသူ့ကိုပဲဆက်နေတာဒါပေမဲ့ तू ကရနေတယ်ဟုတ်ပြီနော်အဲ့အတွက် hub ကscalable မဖြစ်ဘူးအဲ့တော့နောက်တစ်ခုက hub ရဲ့ပြဿနာကဘာလဲဆိုလို့ရှိရင် data ဒီကနေပြီးတော့ဒီဟာကိုပဲဆက်ရမယ့်အခါမှာမလို့အပ်တဲ့ traffic တွေကဒီ port တွေကိုမှာဆက်နေတဲ့ကြောင့်မလို့ကျွန်တော်တို့ security sniffer software တွေဖြစ်တဲ့ Wireshark တို့ဘာလို့ ਨੇ sniff လုပ်ပြီးတော့ data တွေခိုးယူလို့ရတဲ့အဲ့ပြဿနာတွေထပ်ပြီးတော့ဖြစ်ပွားနိုင်တယ်ဒါ hub ရဲ့ပြဿနာအဲ့တော့ hub ဒီနောက်တစ်ခုကဘာ hub ရဲ့ကောင်းတဲ့အချက်ကဘာလဲဆိုလို့ရှိရင်ဘာမှ तू က configuration လုပ်เสียမလို့ hub device ကိုဝယ်လိုက်မယ် computer 4-5 လုံးအိမ်မှာ computer 4-5 လုံးအဲ့ hub အပေါက်ထဲကိုထိုးထည့်လိုက်မယ်အဲ့ပြီးရင် computer လုံးချိတ်ဆက်လို့ရပါပြီ data တွေ share လို့ရတယ်ဒါသူ့ရဲ့အားသာတဲ့အချက်အားနည်းတဲ့အချက်တွေကတော့ခုနကပြောခဲ့တဲ့အကြောင်းအရာတွေပေါ့ဟုတ်ပြီအဲ့တော့ဒီ hub ရဲ့အားနည်းချက်တွေကြောင့်နောက်ဘာဖြစ်လာပေါ့ဘာပေါ်လာလဲဆိုလို့ရှိရင် switch ဆိုတာပေါ်လာတယ်အဲ့တော့ switch အကြောင်းကို tutorial 28မှာကျွန်တော်ဆက်လက်ပြောလေ့လာကြမယ်Alright, thank you very much everyone and see you in the next tutorial.